你认为搞的呢？西部给个啥药了？那边你把个到达，收到达快点呀！那边给海气路吧不咋？那到老少的那里，没回答了。那外边那女老少的都一，那边个买那个包吧，皮包皮包好破，那得怕，那不能收到不收一收了的，那皮包好破过度的，那么个啥药啊？带带贵的，少的水。那他呼他破，流出不多，那个巴拉流出出多多，没不带水少了的，那个啥是 criminal 啊？那马哥的女，那一天干的三买的开呀，也比过啥过，为了突然木这个的，他都麻烦的吧？那我不来阿妈带着怕呢，那我不来嘞，那后来哥哥的女的，那的女也没得买的，哥哥的女的把刀掏给了，啊，后来哥哥的女，啊。为了贵吧，那老板电脑的，那没得电脑一个带电脑丢，那为了等了丢，那丢嘛，那丢把它也看到了，丢把它也看了，丢把它那个我给外也看的，那了丢把它哦，那系统装的也看，那了丢个我给你也看，那了丢嘛，阿达木布，那了丢阿达木布呢，啊，没得我这里跑的的，我的地方嘛，啊，为了。那到个的看的，那不是搞到在体育馆老少，那平时可以不靠谱，拉过女的了，啊，后来看呢，那不搞到在体育馆的俱乐部来输掉个少地方呢，那后来不个胡给不，那怕是那地的怕，那不那么玩地的怕，那后来到不个把体育馆的过呢，看呢，那不个胡，那俱乐部来体育馆的，那不个稀罗不输到不个把体育馆的过，我不会那那么玩地的怕。水滴木个话，拍到你说水，拍拍到第六万多，那拍你大哥都说到那西德，说不到西德了，这西德的了，没么大气呢，买了买大堆的了嘞。阿维弟阿奎多呢，打木拉的去了，阿瓦打的呢打了哦，多打阿托的输了吧，马奥勒打维多的米，马勒打阿的输了哦，那打了打木拉呢，阿吕多奎多退了呢，那不体验了，那不还没得体验就跟没得，扑打地的跑了。那后来，不拉起呢，阿妈勒阿妈达得呢，喏，妈的个阿六六贵多呢的，当拉的去了，喏，后面要出旅游当拉，本来的话呢没当勒阿六六贵多，那这个呢妈勒阿妈达得呢，喏阿六六贵多呢的，当为呢后来不舍得阿六贵的爸爸呢咯，对不对？阿达阿托的输了吧，喏，喏，妈勒当为，那他们把勒当的输掉了。啊，后来不会过年了的，那不是回来了，那不个今年不买了阿古达的了，不个今年不买了阿马达的里头一年了。那里头多多少少的稀奇，什么绿的，把它都是搞的。但不买了阿维阿巴的，没阿瓦库的绿了。没不买了就没出来的呢，马达里达古达克了，回不走了。看人家古达克了，回不的，不个带了我给他回 cancer 呢。那阿坤呢？阿威伊呢？妹妹报名了阿对面学的呢。那老阿弟做到，那开始办的会做呢。那他没带了鸟啊。阿坤呢？妹妹报名了阿威哈呢？在那没为了阿瓦库的里呢咯。后面没为了带了带个包了，阿西婆婆婆，阿西哥哥哥哥的咯。阿坤呢？等于伢伊，那不个马路巴士，那他报名了阿古达的，那啥他了破木地的怕的了木地的怕的了皮地的怕。那阿威个把推到那破木地的怕，那哥哥的女嘛不个挂给了，那巴地的怕，那的女伢就过老老少少天了，那木地的怕，阿我了破木地的怕我呢，哦，阿后呢，但了好过可以呢，那破木我那阿个女了，那这个呢，这女伢不个挂的过那破木那个女，那阿后呢，老少的了把破不里都把打散了，那老少的了破大挂地的怕么，那了个胡车那个目的的过呢，个胡车牌来这个女嘞，那把了阿他累地的怕呢。啊！啊，后来保姆得个了，得了，得了个了呢，得了保姆了，啊，回来了，啊，到保姆了，啊，出道，到得个了，得个了呢，没保姆了，啊，孤单，对呢，咯，啊，后来，那拍不杜宝大山，谁个到？那说老说那个保姆哩，杜宝大山没给，把那破大款，谁个到这里旁边给？那不没胡车保姆呢？那为什么不个胡车拍了这个了？我得个了。啊，回来了。那这些咱也不管了，来打回来了咯。啊，他们没阿姑的爹呢。那给把这弄弄，他个后头来阿土道，喏，挨到你吧，
มาลาทุดอเนาะเนาะปุ่มุละกุฏะเตเนาะปุ่มุละกุฏะเตฮะนี่เนาะกุฏะเตนี่แหละเนเนาะลิโซเชียลเตบาบาเมนนี่บาปุ่มุละกุฏะเตฮะดูเนาะกะเมละอะวินาตะกิตะกุเตฮะดูนะกว่าตะพลาตะบลอกอบาเมเมตะพีตะลาฮะดูนะกว่าตะพลาตะบลอกอเนาะกว่าဟုတ်တယ်ဘကခုထားဖက်လက်တကလူလေနော်ပို့မှုသက်ကလူဤနဲ့ပဲဧတော်ခုထော်လဲနော်ကဲကဲထော်ဝဲတာနော်ဗမာဖက်လက်တကလူလေနော်တင်းညဤဘကကွာဆုကမို့ဆုကောနေနော်ဒီနေ့တော့ပဝဲလဲမေတ္တလီပို့မှုဒီတစ်ဖာမာတိတစ်ဖာမိုတိတစ်ဖာနော်ဗမေပို့မှုဖက်လက်တကလူလေနော်အလောစီကောလဲဘကကွာချီသမီသမောလကေပတာတော့နော်ဒီတော့ဘကမေဝဲတာနော်ပို့မှုလဲလီတက်တူတို့ပါဖလာတော့ဝဲတာပို့မှုလဲအခုတက်သေးနေနော်တာလည်းပကပမာအော်မာဝီထော်တိတဖာမေတ္တာမျိုးလည်းနေအော်နော်ဘာတဲ့တာနမေလို့ဘာနပို့မှုလည်းခီလာနေတဲ့တာနဘာကွေတာဆက်ခီမေအားတဲ့တာနော်ခေါင်းရနမေလို့ဘာလည်းခီလာနေမှာကွေတာဆက်ခီမေအားနေခေါင်းရသဲနကွေတာဆက်ခီနေမာကြည့်လေလားနာခင်းကလေးတကလေးလည်းပို့မှုလည်းထူတော့တဲ့တာနမေတော့ခီမလည်းထူတော့နေတဲ့တာမာတာမေစုရတာနော်ဘာမာတာတော့ချတော့ကူပါဘာဖြစ်လဲနမေဒန်လောကတာထူတာတော့လေတပါမှာမျက်စုလေတဲ့တာနမေခူလပုတ်မှုလောကုတတရားနေတဲ့တာကိုပါရှိလဲမှုတဲ့တာခေါင်းရရှိမှုနေမေတာထဲလောပုတ်မှုလောကုတတေးအရှိနေတော့ခေါင်းရမေမေလာထူတော်လို့ပါတိတိကမောနာတခေါက်ခေါက်ကက်လာနာတခေါက်ခေါက်တဲ့နေရီနော်ဝီထောက်ခုတခုပါနော်အခုနေလီဆိုစီယာဒီပါထားတော့လာပုတ်မှုလောကုတတေးနေမေအဝါအခုတလူနော်ပုံမူလဲအေးနေနော်အနေတနည်းရည်ခရစ်ပွေးဘောခေါ်ဖို့အလားတို့နေနော်လက်တာသူ့ထော်ဝဲတာခရစ်ပွေးဘောခေါ်ဖို့ကနေနော်ဘကမခူးထော်ဝဲတာနော်ပသာသမူတီတကိုနေနော်နော်အော်တဂါဒီနဲ့သူ့ထော်ခရစ်ပွေးဘောခေါ်ဝဲတဲ့ဒေးစိတ်ကောပါအခုနေလက်လက်သူ့ထော်ပါခရစ်ပွေးဘောခေါ်ဝဲတာကဘခူးစိတ်ကောနော်တသာသမူတီတကိုနော်ပုံမူမေကြီးပို့ခွားမေကြီးနော်ကဘခူးသာသမူတီတကိုနေအောင်လောဆာဒါဒီမေပုံမူသောပဝဲတာလဲအမေပို့ခွားတဲ့ဖိုင်နေနော်လက်ပကသူ့ထော်ခရစ်ပွေးမူခေါ်ပဝဲနေနော်ဒီကောကမှုဝဲကပွဲဝဲအောင်နေပကခူးထပ်ပို့မှုဖိလိုက်တကလူလေမေပကခူးထပ်လက်ပကဘာပွေနေတာဆက်ပြီးအာမေမေတခါပကခူးထပ်လက်ပကဘာနော်မာတာခီစီဝိနာရီပွဲပွဲရတယ်နော်အဲ့ဒီခါကျူကွာလက်ပကစားပါနော်တကတော့တကမေပကခူးထပ်လက်နော်ပကသူ့ထော်ပါရှိခေါ်လက်မှုဝဲပွဲဝဲရတယ်နော်အဝေးနေဒုတင်နေထော်တာလက်ပွဲတကပါတကအဖို့ခုနေလို့နာတကိတနီညာဤပတာဝဟိခီဘာလတာတော့ဒုနာခုလို့ပစားနော်ပို့မှုလက်ကူတာသေးတကအတောက်မူလူလာတကယ်ပို့ကတော်တာဖြစ်တာမှာတော့အသူအသည့်အလားကပေါ်တည်တဲ့ဖမေတ္တာကြီးလေနော်။နောက်ပို့မှုလည်းအထူးတော့ပို့မှုလည်းအခိလာဒီနောက်ပတတဲလည်းပါနောက်ပို့မှုလည်းအကုဒသိနေနောက်တာဖြစ်တာလာတော့တထူတတော့ပို့ထွဲတော့စိတ်ကောအခီခွနေနောက်အဝဲတာဘကကိုအဝဲတာပို့မှုတလည်းဤနောက်ပို့မှုတကလူဤအတောက်မူလူလာတကယ်ပေါ်နေနော်နော်လီတာတို့တို့ပါလာတော့ဝဲတာပို့မှုတကလူဤနေအော်တော့တကယ်ပေါ်ကအခီစော်လည်းအဝိစုဘာစုနေနော်နောက်ပါလာတော့လည်းလီတာတို့တို့ကိုနေနောက်သက်စီတဲနေလည်းတာအော်တော့တကူသေးအလို့ယူနော်ဖိတာမာတာသေးအာကလူနော်ဩဒတာလို့သူတို့သာတာပါတာလေလေတော့ဩဒတာဝိစုဘစုတော့သူတည်လာကပေါ့နော်ပို့မှုအဝေးနေမင်ဝဲတာမာလဲ့အွေတော့မင်ဝဲတာမို့လားအကုတသိနေလို့နော်မင်ဝဲတာမာလဲ့အွေတော့မင်ဝဲတာမို့လားအကုတသိနေလို့ခုနေပို့မှုလဲ့အမာတာစုတော့မင်ဝဲတာပို့မှုလဲ့အပလီယွာတော့ပါကဲအဝါနေလို့နော်တဲတဲ့ချီနေအမာတာစုနာတမေလနာမတာစုလပါမခိစီလူနာရီလူတမေပါဘောနာအမတာစုနာတမေဘွာအကွအကလူပါနာတော့မေဘွာလက်အပလီယွာတော့မေဝဒါနာလေဘွာလက်အပကေအဝါနေလောနာပွဲလမေပုံမူတဖာနာဘကကွာသကိုပုံမူအတပုံမူလကုတာသေးတကကြီးအကီစောတဖိုင်နေနော်မေအိုတော့ဘွာစီအာလီလေနာဘကစားရူတီညာလောမတာလောနာဘကွာလောနာလက်ပုံမူလအကူတာဒီလိုက်အကီစောနေတခါပါတခါတခါပါတခါနော်တတိတဖိုင်အိုတော်ရဖက်လက်တခါလက်တော့အိုတော်ရဖက်လက်တခါလက်တော့ရေကပါမာအားထောက်ဖက်လက်တခါလက်နေနော်ပက္ကစားတော်ဝဲသမီးသမောလောသာသိနေလောနော်ပမေအဲ့တော့လောကတော့အော်လေပက္ကပါကေတော့ပုံမူလအကူတာဒီခေါ်နေနော်ပက္ကပါမာရီထောက်တဖက်လက်တခါလက်နေနော်ပကတိညာစေကောနေအော်ဟိုနေပက္ကကွာတကောတန်တော့ဖဘောသဲကြည့်လောနော်တဲတိနေပုံမူလအပလီယွာနော်ပုံမူလအကူတာဒီတဖန်နေမေဝဒါပို့မှုလအပလီယွာနေလောလိတာဒိုဒိုဆဲဒိုတဲဆဘွန်ဝီတဲတာတာပလီယွာနေမေတာတင်ညာအခွက်တီလောအခွက်နေဒီသွန်နကူတာကသေးဝော်နေတာအဆုကတဲလနကမတင်ညာခေါ်နေမေဝဒါ
ตาปลีกสะยวนนี่เนาะปู่มุละปลีกยวนนี่เมปู่มุละอตุโลเวดายัวอตปะตะละตองมูปูนี่เนาะเนาะคนเนี่ยปะตองมูปูเนาะเปเมเมกว่าละปลีกยวนเนาะปะกตุโลเวดากสะยวอตปะตะละปะตองมูปูนี่เนาะตาตุโลกสะยวอตปะตะเนาะตะเมตะละอัญโญกะดาบะเนาะปะกุกว่าแพลีลูกะสะโลเตสะบะเตสีขอนี่ นอเลลิซอสวีปูปาพลาดอวะดาปูมุละอตุลุเวดากสะยออตปะตะเมวะดานอมุนนอมารีนี่เนาะนอลูกะอะสะโดเตสะบะเตสีขอนี่นอแพมุโคกะลุนอเฮซิบะนอมารีอะวะดามิมุกะนอเตบะอะเลนะกะเดทอนะโกดอนะคือเนตาดอนะกะซีซันนี่นะโพพาดอนะกะบายยูมิเลยิชูเนาะนอมารีเตวะดายะเตติญะบะปูควาบะดอไตอีกะมาตาดอยะดิเลบาสะดอนะกะเนมุโคกะลุซีบะออเนาะ นายูอาตาซอสฟีนอเคลอเลนโลตาทอกเตอคลูกบาสนาตอตาเลนโกทอนโกทอเลตาซอสฟีโอนาตเกเนนอมาริเตดาดิเลโดนอมาริซีเวดากัวกัวกะซาอะกูปูมุโลมอตามาตาดอยาดีนะกะลือตอเนตเกนอเนเมซุกโมกัวตาตุโลกะซายูอาตาโตอะตาบาตาอีเนเลนอมาริโอเกเมเวดาตาผากวนยาโล เขาเนี่ยเนี่ยเมื่อกี้น้องนึกโอทอดอันนี้คือเนี่ยตาน้องเลี้ยงน้องตายตัวดีเด้อน้องก็สมุนนะเจ้าเลยเนี่ยน้องนี่ตีเนี่ยหรอน้องบ้านเราเอาไว้ดัดตู้เลยเวลากษัตริย์อยู่อัตตาบัตตาเลยตัดสโคลตาปุ่นเองเอาไว้เมื่อกี้น้องตู้ที่ลากบอกก้าวหรอบ้านมีคนเลยน้องก็โอทอดอันนี้ดีเนี่ยตัวอัตตาตัวสิ่งก็กระปาตีหรอน้องบ้านมีคนเลยปุ่มดีกันเลย น้าอุทธรณ์อภิษฐานเลยเด็ดตีเนี่ยบ้านนี่น้าเนี่ยเกี่ยวนี่น้าจะไม่ได้เลยอันยอบะอ่ะคนนี้โซยุตัสิก็ก็พาบ้านเราไปตีเนี่ยบ้านเราเป็นนักพูดดีเลยเนาะโซยุตัสกูทอเล็กก็ป้ามาก็ซื้อดีเนาะอ่ะคนนี้เอาเวลาตู้โลกสายอัตตาบัตตาคนนี้อัตตุที่ลากบอดก็หาว่าอัตตาเอ็ดโดนก็ป้าที่อ๋อตะการีบ้านนี่ดียูดาอืมตัวโอ้ดอยูดาอัตตาตัวตาตอนเลยน้าแต่เมสิญโยดอกุยที่อ๋อเลยเนี่ยตีเนาะตาตัวมุดอกหาวสิก็ตีเนาะน้
အသူသိအလကပေါ်တဟောပါအတဲ့တော့စိကောတပတ်တီရောပါဒီနေ့တော့နော်တပတ်စိကောတကွီတီရောလဲလဲပါမိမိတခေါ်အဝဲတာသူ့လိုရွာတပါတာလက်တဆောလတာဘူးခုနေနော်ကဲထော်ဝဲတာတဆူဝေဆိုဝတ်တို့တို့အာလဲပဟောက်ကိုဖို့ကိုဒီနေပါတယ်ဟောလဲအပ်ဦးဖလက်ထော်ပါဝဲတာနော်ပောက်ကေခေါ်ကေတာကဆိုင်ရှုခရီလဲဦးကေခေါ်ကေပွဲနာရတဲ့အိလောခုနေတာသူ့လိုကဆိုင်ရွာတပါတာတာဒုကနာကဆိုင်ရွာကလေးလက်တဆောလတာဘူးနေနော်ဟဲဆူစီကောတဆူရီတို့တို့အာနေလောအခုနေပို့မှုလဲအပလီကဆိုင်ရွာနေနော်ပို့မှုမေဝဲတာပို့မှုလဲအတူလိုဝဲတာကဆိုင်ရွာတပါတာနော်ပေါ်မူလအပေါ်ဝဲတာကစားရွာကလေးသတ်စော့ပရတကြီးခီစီခေါ်တဲ့တပြာခီစီခေါ်ဆပ်ပေါ်တဲ့တဲ့ကရဲ့ပွာလပလီရွာတော့ပို့ကလေးတစ်ဖက်နဲ့ပါဆူဝဲလို့နော်မာရီတပလီအတိုင်တော့ကပတ်တီရောပါမိမိတခေါ်ပလီဝဲတာလေကစားရွာကပတ်တီရောနေတော့ခေါ်လို့လေကစားရွာတပတ်တီရောခုံးနေနော်အတိုင်တော့စီကောပတ်တီရောတသေးပါပတ်တီရောတကယ်ပါတော့မိဝဲတာတာဆူဝီဆိုရလေဘောက်ကိုပိုခဲလေဝင်နေတော့ကစားရွာမေတ္တာတော့ကွာနေနော်မတကားမှနော်တပတ်တော့ပါပါဘာမျိုးကိုလဲကစားရွာမေကစားရွာလဲအတိတက်လဲကစားရွာလဲအကတိကတော့လဲပွဲခုနေတော့တယ်ဟုတ်တယ်ဟုတ်ခုနေလဲပကတူလို့ကစားရွာအတပါသားဟောမိမိတက်လဲအကောဝဲပါစားနော်ဒီနော်မရီတို့မေအော်တော်တဆောလတာလဲတက်တူလို့ကစားရွာအတပါသားဟောနေနော်တပတ်ပနောစီကောပါလဲပမေပို့မှုလဲအခုတသိနေလို့ခိကတခါပို့မှုလဲအခုကေခေါ်ကေတာနော်ပုံမူလကုတသင်းနေမေပုံမူလအတုလိုရွာတပါတာလတဆောလတာဘူးတော့ခိကတကနေမေဝဒပုံမူလအာဥကေခော့ကေစီကောတတယ်နော်နကဲတော့ပုံမူနကဲကဲတော့ကွာဥကေခော့ကေတနကဲကဲတော့ကွာလအမပူဖလက်တယ်တမေတလည်းအညော့ပါနော်ပုံမူလဥကေခော့ကေဒါနေကိုဝဲအားရတော့နော်တနော်နော်နဲ့ကေမေဝဒကွာဒုကွာခိုလအပွားကလေးတော့တော့တနော်နော်နဲ့ကေမေဒကွာဒုကွာခိုလအချီကောတော့တော့လတတူတရာဘူးနော်လေဟောကတစီဆိုတဲ့ဆိုဘူးစေကောကိုဝဲတာအမဘာသဒနကေပကကွာလာလီဆိုဆွေးဘူးလို့ဘွာလဲဦးကေခေါကေအပွားကလူလတဟာဝေါ်နေမေဝဲတာနော်ပန်းမူအစ်စတာနေလို့အဝဲမိတာဘွာကူဖို့တကလို့ဘာသဒနကေနေကစားရွာပါထောထောလဲအစိုးဆက်တော့တာဝဲနေတမေလအတရီတာဝါတမေလအတကူဘကူသေးအခိုးပါခေါပလလဲအဝဲဦးတော်လူလာတကယ်ဘွာလဲအဝေးလေအပလီကစားရွာခုနေ
ก็สายว่ากระเตกกระตอออดีตัวเราเกี่ยวกับดาวพันแล้วกูเกี่ยวกับพวกกันเลยแล้วตาก็ตาแค่และอสูรเซ็ตตัวดาวนี่เนาะนอกจากกูเกี่ยวกับพวกกันเลยแล้วตากูกูต่อแล้วตามหาว่าพวกกันเลยอาวันนี้นอกจากเกี่ยวกับดาวตาเกี่ยวกับแล้วพวกกันเลยวะเนาะแล้วพวกกันเลยวะเอาไว้เท่าไหร่ยังไม่บ้าฮิโร่ตาตัวมุดอ๋อยังกี่ฮิโร่เอาเวทีสิก็ได้นะเพลินอิสตาสรุปขอสรุปคู่นี้ได้ละเอาวิธีอิตาเอเลก็ใบกว่าเด็กลุ่นเนี่ยยึดชีกเกดีเลยดอต้ามาฮาวายบุยตินี่ยึดชีกเกดีเลยขอบรู้แล้วเอาเวทีสุดดูแล้วกว่ากันลุ่นอัตราทุ่มเพลอวบนะไม่บาดีดอกกติเวดันอ๋อภาษาตะนักีขอบรู้แล้วเอาเวทีกว่าแล้วอาลอตันเลยก็สายอยู่สิบุเด็กลุ่นแล้วเลปาพลาดอตันเลยสอบไปเมียนี่เมื่อเวทีนะอพวากะลิเตะผาดูจาออตาออบาชิกะผาดออกะซะดะเวดออานะอปุมุปุมะเตะผาเนดูจาออตาออบาชิกะผาดอปะคลาดออตาโฮเนเกถอเวดาตะติสุตะโฮเมญะเนเกถอเวดาตะยุเกขอเกโตโตมุมุละอพวากะลิออวอดอเมสิกอตันละกะปอดูดออาละเวดาออวอเนตองอะโฮเนปุมุดีโตอีตะกะลุเนนะบาตาปะปะนอและเมเวดาปุมุละอกุตะเตเนออအက္ခစရဝေတဟဝစီကောပါအပွားကလူတဟဝပါအမေညာနေအဝေတိတိုးနေပါတာလာကပေါ်နေတော့ဝိနေတာပလီယွာဟဲဆုနေပါလေတာဘလူတာဖိုတာဆွေဆွာလို့လို့အာနော်ပမေမေပုံမူလေတမလုဘတာလေကျို့လို့ကျို့ထောဥတော့ဒီဂရီလေအပတော်ထောပါသာသနာကင်းနေနော်ပမေမေပွာလေအပလီကစရွာနေနော်တာပပနော်စီကောပါလေမေဝဒါပုံမူလေအကုတသေးနေတော့နော်ခိတိတိနေမေတာပုံမူလေအကုတသေးနေနော်မေပုံမူလေအပကေအဝါဒီပတဲ့လေတော့ကိုတာကူပါကိုသိနေနမဲတပ်တို့ကျို့တို့ကျို့ထောပါစားနမဲမဲပို့မူလအပကဲအဝနဲ့နော်နပခုစိကောလေပို့မူလအကူတတဲ့အကလန်လေးနေအောင်နော်ပွဲပွဲကညောသေးတဖာပတဲညောနေလေနော်ဝါနေမြဲတာရှိကိုခေါ်ကိုလို့နော်လီဆိုစီစိကောတဲစိကောတာလေနော်ဝါနေမြဲတာမာခုဒီခရီမီတောက်ဖို့ခို့သွနေလို့အခုနေပွာလေအကဲပခုပွာလေအကဲနာတခုတနာလေပကောနေပကပါပါကေောနေပိုစီကောတော့မူတန်းနေနော်နော်လီအဖေစုဆက်လို့ရရဆဘခီစီကီတူလခီစီတဲနော်ပါဖလာတော့ရတာပိုမူတေပါလောသူတလေသူဝါဖောလာဒီလကစာနေအတူတကေအရေဒီဒီအရေဒီဝါမေမာခိုဒီခရီမီတာအုပ်ဖို့အခုအစုံနေလောနော်အဝေးနေပိုမူလအပကေဝါနေတပပနော်လမေပိုမူလအကူတသေးစီကောနေနော်ပကချီပါတနော်နော်နော်ပုံမှုတနော်နော်တမေတဲသူပါနော်ပုံမှုတနော်ခါဝါဆိုဝါနော်စီအပေါငောငါဝဲနော်တပကဲဝါပါနော်ကိုအဝဲနော်တကားဒီပါကလိုဝဲခိုလဲချက်တူဘိုးဦးနေတနော်နော်အခုနဲ့ပမေစကုမောဒနော်အဝဲနေတမေတက်လဲတပကဲဝါအပနော်ပါနော်ဒါပမေကွာနော်တနော်နော်ကတဲဝဲနေဟဲ့ကွာလဲရလောပါနော်เดี๋ยววัดนนนนี่ล็อกคลูเซ่ได้หรอนะไม่กว่าจะล็อกคลูก็ซะเนาะนาตะกินนี่ลิซอชิจะขอดูเตบาบาละนะปะกะบาปะเกยอนี่หรอกวยละเมคริโพลีเพลย์บอร์ดพะนี่กะซะยากลูทัดตุโลกว่าขอนี่ปะกะบาปะเกยบัวนะกว่าแท้กะมีเวคอบโลเลอเอาเวดามีเวดาปะขู่คนนี่ปะบาดูกะนาคลูยูยอปะเกยออดอมဟေအတန်လာတာကောအဝေးနေကမေတာလည်းအတူကဲထော်ပါလေပို့မူလာကူတက်တင်းနေတော့လီတာကတို့တို့ပတ်ထားတော့စီကောရတာနော်ဖဲတာကတို့တို့သက်စီတဲဆဘခီစီတဲနေတဲ့လားတူအဝါစင်တော့လေပက်ထရောပူလက်ချီကောအပွားသားကအကလာတော့ဘွားတိညာအော်တော့အခုနေဝါတကကြီးအသူအသည့်အလာကပေါ်ပို့ဖလားတော့လေချီကောခုနတဖာနေညာခေါပလိုလာနော်အခုတော့မလည်းအကူတက်သေးအခုနေတော့နောက်ဘုကွာလေလီဆိုစီဘူးနော်မလာအပကေအဝါတဖာနေနော်အတကိနော်မိဝဲတာမလာအလူတို့ပွေးတို့နေအောင်လက်တစီဆိုတဲ့ဆိုဘူးစေကောအဝဲတာနော်ပတိညာပါလေအဝဲတာရီဖော်မာလက်မိဝဲတာမတ်တီလူသနေဥတော်အမားလက်အမီမိဝဲတာကက်သရီနော်မိမလာအကူတသေးလောနော်မိမလာအပကေအဝါလောနော်အဝါမိဝဲတာနော်တာဘူးတာဘာခုနာဖာလို့တကဘာသာတနည်းနဲ့ဖဲမတေလူသက်ပါကွာဆင်မဲ့တော့နော်တာကောတာခဲတို့တို့မမှုနော်လက်တာဖိတာမှာဘူးနေ
အဝဲတာဟဲကိတော့အမဲ့လောတကွာတော့ဖဲနေနေအမာလူတတိယတော့တပြီပါနော်ခေါမျိုးဖဲနေပါကွာဆင်မေတော့တာကောတာခေတာသောတနိလက်တဖိတာမှာပူနေနသူကတိတာကတိနသူရှုတ်တာရှုတ်လောနော်ဟဲကိနေနော်ကွာဖဲပွက်ကတဲတာတမီမီနေနကနာတမှုနော်တပြီပါနာသကိနေခက်သရီတိညာဝဲခေါပလိုလက်မေလမကူတာဒေခုနေနော်မိမေကွဲတဲ့နော်ပကတဲတဲ့နကဲလက်နကဲလတောက်ကိုခုနနကဲလနတ်ရဖတ်တို့ညာတဲ့နတ်တပွေးလန်လေခေါပလိုတနေရနော်ပကတဲညာနေနတ်တကိခက်သရီတတိယကြနေပါဖဲအဝဲတာတိညာဝဲလောတာဝတ်တဲ့လေအတူတူတူတမှုတာတမှုတဲ့ကိမညောညူတာဒီပါဖဲနေနေနော်ခက်သရီကူတော်ကတော်ဝဲတာတာကူတာကလည်းအသူနော်ခြိဝဲတာအဝါဟက်ကိအမဲလောတော့ကွာဆက်ကတော်နေနော်ကူတော်တာကူတာကလည်းအသူဒီတော်ကလည်းခုလောပါဒီနေဖဲနေလေမတလူတဲ့ဟက်ကိလေတာတူတမှုတာတမှုကူတော်ခြိဝဲအမားတဲ့ကိကူတော်တာကူတာကလည်းအသူပါမင်းလေဘောတိကွာမနော်မတကတိလေနော်ခမရတန်မေသူဒီတဲ့ဟိုမှာကူတာကသူတဲ့နောက်ကမေတ္တာလက်ခုလောပါဒီခုနဲ့အတိကွာအမမတကတိလေနော်အမတရားလက်ကဆိုင်ရတိနော်ဖဲ့တဲ့အဝဲတိညာလောကေသာလောနော်ခေါမျောအဝဲမေတ္တာကုတာဘာခုနာတဲ့ခေါမျောလက်တာကိုမူတက်လေခေါပလတကွာဆင်မဲ့ဘူးနေတကောတခဲကိုထဲလက်ပါဆန္ဒလေကဆိုင်ရအိုဒီလေပကမူလာတာလောလေကမဆွက်ဘွာလောအခုနဲ့အဝဲတာတဲမန်တဲကဆိုင်ရတိဒီလေနော်အခုအမတဲပါခေါမျောနေဟဲ့ကေတနီရဲ့နတပတုပါဒနမဲ့လောတပွနတကိုယ်တော်ဝတိတဖိုင်နေလောကဒီတော့ကဆတ်ရွာတီးလို့ဟောခုနေ။နော်ရတဲ့ပြန်တော့လည်းကဆတ်ရွာတီးနေလို့ဖဲ့နေတယ်အဝဲတာတီးရတော့ပြေတာလို့။ခေါမမတကိုင်းနေလက်တကူသေးဘူးနေပဖလာတော့နေကေအဝါလ်ဟိလီဟိဘကေအဝါလ်နော်တကူသေးဘူးလို့။နော်မိမိတခေါ်တသူရတာတကူနော်တချီပါသာသနာကင်းနေခေါပလို့လည်းအဝဲတာအတကူသေးခုနေပဖလာတော့ဝါတကိုင်းနေပါကေတက်ဝိတာပါနေလို့နော်ကဆတ်ရွာတတိပါခုနေနော်ကဆတ်ရွာပို့ဒီလည်းပကမူလာတာလို့ဟောခုနေနော်မတကိုင်းပါကတော့နေအဝါခုနေအဝေးအမိဝဒတာလာကပေါ်ဒေါ်တာခိလီပါလေမတကယ်ယူနေတော့လက်လီဆိုစီပူပူကွာနော်မလာအမီတပါကေဝါဒဖာနေနော်အတကိစခကမာတာတော့နော်တူစုတာပေါ်တာခဲဘူးနေတော့ဖဲလီတဲဆောပါဆဲလို့ခီစီတဲဆောခုဒီလက်စီတဲနေဘက်ကတိပါအဝေးအမိဝဒမလာအမီဒါနော်အီစီဘေးလာနေတော့နော်မီဒါဆောပါအာခါမဆောပါအာခါနေမီဒါအစ္စရေလအဆောပါတကတော့နော်မတကယ်ယူနေဦးတော့နော်တူတော်တာတိညာပကေအဝါပါအမေညာနေဟေကူအဝါလဲကမတာအတာတော်တော်ဝါဒကိုင်းစီကောငါတာတိညာဦးဒီလေဒီပတတဲပါမိမိတခေါ်ပို့ထွဲဝဲတာအမတာဟေကူလဲအတော်တိဖိုင်ခင်းနေတော့ဖဲဆိုပါအကလောကဒဆနာဘူအစပီလောဆက်တော်နေနော်ဆနာဘူတခေါ်မိဝဲတာအမောပါဖြူဖြူတန်ဟိတာခုနေတဆန်းနေစောပါပါစောပါတယ်ဟက်ကီအမေလောတပွားတော့ဘာသာတနာကေအမတ်ရောတမေလောတပွားပါမြူခုလေနော်တဟိရီဘာဒီခက်သရီတို့အမေတခေါ်ဟိရီဘာဝဲလဲနော်တလူတမေလောတပွားပါခမစီတနည်းနေနော်စောနာဘောစပီလိုင်းနေကကဲတော့ကနေစပီလော်တော့နော်ဝဲတာတာခွီးစီကောလို့နာတကိနေမာတကိုင်းနေလဲတာကူအကူသောနော်တာကူသေးလဲအသောင်းနေနော်ကွေဝဲတာလီလဲစောပါမီလဲပွားကစီညောဝဲတာစောနာဘူအဘနေလောတော့ပတိပါတော့တင်ညာပါလောစောနာဘူပါတာကွီတီယောလဲလဲတော့စောပါအခါခီနေဝဲတာအစပီလောတော့နော်တော့အစ်စေဘေလာတော့စောပါအခါတူတာခူလောဘာသာတနာကေတာလောပို့ထွဲတော့ခီတခေါ်နေနော်စောပါအခါမေကေတော့အစ်စေဘေလာမေကေစုမေညာတဆယ်ခုနေတူစုတာဟာဝခဲလက်ခဲစင်းနေလောဘာမြူခုလဲခေါပလလဲတာတပကဲဝါပါတာကူလဲအတော်တိတပါတာတပို့ထွဲအိုလဲဝါအတပတ်တဆွေဖောလာပါခုနေနော်တာကောတာခဲတိတပါဤပို့ထွဲတော့ခီတော့ဆောဆူတာဟာဝသိဝဲတယ်နော်ပို့မှုလဲအမေမာတဖနော်ပမေတပကဲပို့ွားပါတော့နော်ကူထော်တက်ဒီကူတာရတ်တော့နော်ဒီရေသွတ်နေနော်တာကောတာခဲကပို့ထွဲတော့ခီလဖီပို့ပို့ပို့တော့ဂလူပို့ထွဲစစ်ကောပခီသိဝဲတယ်နော်ပို့ဝဲတနော်နော်ပကဆုပမှုနော်ယေဝါဒကတက်ကဒီတက်လဒီအပေါ်ဒီနော်အော်တီစုနော်ยปากเกอโลกนากลือดิยตีละเนาะตีละพอเมมบาลใจดิกลาดิเนาะบาซาดอยากลือทาคอเตบาบาดิเลเนาะเนาะกวาละอเมตีโคตะพาเนบาชิกุพาละออกอเกเนาะบาชิกุพากวาละออกอเดลิโซเชียฮิกุกวาละพะกะบาชิกุพาละออกเนาะตาอมุลุละตะเกบัวโคดิเลบาสะตะนะเกเนလီဆိုစီအတမေတာတော့ပွဲလေးမေခရီပိုလိပလေဘော်ဒီဘတ်တို့လောကလည်းပကပါဘာချူကဖာလည်း
ပကုပနာဝနေလောလက်ရှိပူခောပူခုနာလက်အမေဝဒပါလက်အမေဝဒဝိုင်းနေလက်တယူရောပကေဝနေပကပဘာချူကဖာလက်အုတ်ရောတော့ပကပအလောလက်ပဆက်ရှိကုနေလောနမေဘာချူကဖာလက်အုတ်ရောတော့နော်တန်လောဆောကမာတာလောထဲတမီလပတဘာချူကဖာအမေညာနေနော်အိုဒါထဲပဆူပခာနော်ပစီအပေါ်ဒီနော်ဒီနာဟောနေနော်ခမျောနမေမာဒီကဆိုင်ရတဲ့ဟေကူနာတို့တော့ကဆိုင်ရကရှိနေစေကောမူတာလည်းတော့ပါနေတော့ဖဲပပါချီကဖာလဲဝဆယ်ရီဆယ်ဝါလက်ကဆိုင်ရှုခရမီနေနော်တဆောတလဲကမာတာတဆောပါတဆောတဆောပါတဆောနေတော့အာရှူအဘလို့နေတမာတာတဘလို့ခေါ်ပါပကပဟေစီကောတာဘွေအာနော်အလောမေကိုလဲပကပဒူတာတော့ပါချီကဖာလဲဝဲတာတော့ဗမင်းမာတော့နော်ကဆိုင်ရဆောတလဲကေဝဲတာနော်ပွိုင်ဒီတူအီတရာတာဘူတီဝဲစီကောနေတော့အခုနေပုံမှုနော်လကူတက်တင်းနေမေဝဒပုံမူလအပကေအဝိုင်လောဗမေပကေရောကဆတ်ရွာကဆူကြီးဘာနေလောတမေလဘကဒုနေတဆူလလာပါတဆူနေကဟဲဝဲတာလကဆတ်ရွာကိုခေါ်နေကောနော်တော့30တချီတော့ကတဲတချီလောနော်မေပုံမူလအသေးကတဲ့တော်တာခမျောတကတဲ့ကတော်မိတလအရိတူဝဲလောနော်ပုံမူနေအာကိနေအိုလရှိလခေါ်တော့နော်ဘကတဲ့ကတော်ဝဲတာရှိခေါ်နော်ဗမေဟဲလက်ချီကောတမေရတဲ့ပဖြီပါမရှိခေါ်နာတကိနေမူတာအတုတလည်းရှိခွားအင်းနေမေဝဒမောတိတဖာမေဝဒမာတိတဖာမေဒပုံမူတိတဖာအတဖိတမှာလည်းကဘာကတဲ့တော်နေလောနော်တကတဲ့တော်မေတာတခါလည်းအကတုဝဲစီကောနေလောနော်လီတာကတော့ပလတ်စစ်ကောဒါပုံမူလည်းကုတသေးနေအတကဲပွားနေပါခုစီကောတော့တသေးကတဲ့တော်တာနေလောဒီမေတာဟုတ်ကတဲ့ကတော်တလဲလဲပွပွလေးနေနော်တပေါ်တာခဲကွာခဲခဲနေနော်နလေခေါပလို့သိဝဲတာနေလောလီတက်တိုဒိုသစီတခီစီနေတဲ့လားတပလီပါမူခိုခေါ်လဲအပွားဟီပိုအော်ပါအဲ့ဒီဒီအပွားဟီပိုဥတော်ဝဲတော့တတ်ဟောတော့နော်ခေါပလို့လဲပို့မူဤနေနော်ဥကတဲ့ကတော်ဝဲတာတတ်လဲလဲပို့ပဲအခေါမျောလက်တာဟူဆဲကတော်ကခဲနေကတဲ့ကတော်ကအပွားဟီပိုတိတပါလက်တာကူတာတော့အလဲဝီလီပို့တဲ့တာဟူဟဲပါဆတ်တာကိနေနော်တပ်ပါတို့စားအပွားဟီပိုပါတလဲအဲ့တော့တေဝေတခေါနေနော်လက်ပရှိပိုခေါ်ပိုအတာအမူတလဲကလဲဆုညာဝနေပမေမေမောလကူတာတေတော့ကတဲ့တော့ပါစတဲ့လဲလဲပိုခွေနေနော်တကဟဲဆုညာတကွာစမေကဟဲဆုညာဒီလဲပါစတဲ့ကိနေပလဲခေါ်ပလောကနေကတေဝေတာနေတော့နော်ခေါ်ပလောလဲပိုကတဲ့တော့ခပတာနေတော့နော်နော်မွနီအကောခဲလက်ကဟဲဝဲဒီလဲပါစတဲ့ကိနေတကွာတခဲလဲပိုလဲပိုပါရှိပိုတော့တို့တို့မှုမှုနော်တို့ပါအခုနဲ့မာကပါမီပါလက်ကတဲ့ကတော့တန်လက်ရှိပခောဘူးနော်ဟီခောတာပေါ်တာလောမေကြီးဟီခောအတာလက်အခုလက်ရှိပခောဘူးတိတဖာမီတကတိပါကပါကတဲ့ကတော့စီကောတာဖိုးတိတဖာလက်အတာအုံခါစုမညာအဝတ်နေတော့ကပါကတဲ့ကတော့နေစီကောဖိုးတိတဖာလက်တတ်သူရေသောပါလက်ဖိုးတိတဖာကလေတောက်ကလေဥမူလက်တောက်မူခါစုမညာအဝတ်နေတော့လီတာကတော့တက်စီတခီစီခူးနေပါထားတော့ရတာတဲ့တာအဲ့ထော်အထာခူဦးတော်တကူသေးဒေါ်တာဘလူးတာဖို့အတာတုတ်တာအတာတုတ်တာတော့နေဦးဝဲအပလေလောအဲ့ထော်အထာခူဦးတော်တကူသေးဒေါ်တာဘလူးတာဖို့အတာတုတ်တာတော့နေဦးဝဲအပလေလောနောက်ပို့မူလာကူတက်သေးနေတမိထဲလဲကတဲ့ကတော်ရှိခေါ်ပါကတဲ့ကတော်စီခေါ်ဖိုလီလေးထားလဲကို့အုံမူဆူညာဝော်လဲကို့တတ်တုတ်တာတော့လေဟီဘူခေါ်ဖို့လဲဖိုလီကလေးခေါ်ပလို့တော့မူဆူညာဝော်နေအဝဲတာသို့ဝဲသောဝဲဒီတို့တော့ကဲကဲတော့ပွားလူတို့ပွေးတို့ခုနေခုတိတပါကလေခေါပလို့တော့မူဆူညာနေခေါပလို့လို့အိုတွန်းဒိုနေပါလီတာသို့ဝဲသောပါခုနေနော်အဝဲဒီတပါတပိုင်ယူတတ်လည်းဟုတ်ပါလို့ပါနော်ခီစီနွေးနေနော်ပါခါတော့ရကွာကွာဝဲအပွားဟီဖို့ကလေတဆောတော့နော်တော့အော်ပါတာကွယ်ကူပါခုနေတာကတဲ့တော့ရှိခေါ်တာကတဲ့တော့တာပေါ်တာတော့တော့တာကတဲ့တော့တာတာသို့တာတော့လည်းခိုးဝနေမေဝဒာပို့မူလကုတသေးတဲ့တဖာမဝဲတာနေဩပို့မူလအမတာဒီတို့ဤတဲ့တဖာနေနော်မေဝဒာမလကုတသေးတော့မေဝဒာမို့လအလူတို့ပြေတို့နေဩဒေါကပါတာစီထောပတွေ့ဩစီကောနေဩအစဘခီစီခေါ်တဲ့တဲ့အဖိုးငယ်ဆက်တော့ဆူရောတော့အဝငယ်ဆက်တော့စီထောပတွေ့ဩလောအဝေးမေဝဒာပို့မူလကုတသေးအတာပနောနေဩခုနေမင်းနဲ့အဲ့တို့ကဲထော်လပို့မူနော်မလကူတတိကစောတော်ခိုးနေပကကွာလို့ရှိနေတကောတမလို့တိတဖာဤပမေအဲ့တော့ကဲတော့မလကူတသေးနော်မို့လကူတသေးမို့လလူတို့ပြေတော့နော်ပကပကွာလို့ရှိနေတော့မထွဲဩနေတော့လီတာတူတူပဖလာထဝဲတာနော်ပမေချိနေပါပို့မူလကူတသေးမလကူတသေးဒီဤနေနော်အလူပြေတော့နေဒီတမ်လတ်ကေတော့
ดีตัวเราไปลูกไปคุยกันดูท่อไปลูกไปคุยกันอาท่อว่าป่วยแล้วไม่ป่วยมือตีเดี๋ยวภาษาเขาไปก็กวาดโลชินีดอกมาดูตะกุ้งเนี่ยไม่ได้เนาะไปได้ให้กี่บาทลูกตาแล้วมือจะนิยายนี่เนาะดีตัวไปหิ้วก็มือไว้กับเพื่อไว้ก็ไปหิ้วก็บาดลูกก็บาดโผล่ก็บาดสวยสวยว่าเนาะไปก็บาดมีไว้ได้หมดแล้วกูจะตีเนาะไปก็บาดมีมาแล้วอันลูกดูไปดูนี่เนาะลีตากับดูรูปภาพท่อนี่ป่ะเนาะเป็นเมชินีตะกุ้งเราก็มีไว้ได้ตาลูกจะโผล่ไปคุยดีหน